Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာခုညနေပိုင်းမှာကျွန်တော်တင်ဆက်ပေးချင်တာကတော့ဗောနော်လုံနေတဲ့မြန်မာဝန်ထမ်းတွေကဗောနော်ဒီထိုင်းနိုင်ငံမှာရှိတဲ့မြန်မာထောက်ပို့တွေရဲ့အကောင့်တွေကိုဖျက်ချနေတယ်ဆိုတဲ့အကြောင်းကိုကိုစီကအသက်တင်နေတကွာပြထားတဲ့ဗီဒီယိုဖိုင်လေးရဲ့နောက်ထပ်ဘကိုးဆရာတော်ကိုပြစ်ခတ်ခဲ့တဲ့ပြစ်ခတ်တက်ဖြတ်မှုဗောနော်မင်းအောင်လိုင်ရဲ့စစ်တပ်ကြီးကတောင်းပန်ဖို့ဗောနော်ဒီတီတကူဆရာကမှင့်ကြားလိုက်တဲ့သတင်းလေးရဲ့ဗောနော်နောက်ထပ်စစ်ကောင်းဆောင်ကဗောနော်မိထီလာနဲ့ခန်းခဏသွားနေတာဘာကြောင့်လဲဆိုတာဟောကိုပြောပြထားမှာဖြစ်ပါတယ်เนาะရခိုင်သတင်းလေးကိုကျွန်တော်သွားကြည့်ရမှာဖြစ်ပါတယ်เนาะတော့ဝန်တန်းတွေမင်းအောင်လိုင်နဲ့ပေါင်းပြီးတော့နိုင်ငံရေး celebrity ဒီနိုင်ငံရေးဒီလှုပ်တဲ့အကောက်တွေကိုလိုက်ပိတ်နေတာကျွန်တော်ပြမယ်ဟုတ်လားမဟုတ်လားဝင်းကြီးဝါအခုဒီဗီဒီယိုဖိုင်ကိုဝင်းကြီးဝါကျွန်တော်ပြမယ်အမှတနောက်ပိတ်လိုက်တာဒီဗီဒီယိုဖိုင်အရေးယူမှုဘာမှမရှိဘူးကျွန်တော်လာပြီးတော့လာဆဲလို့ reply ပြန်တဲ့ reply လေးခုနဲ့เนาะစစ်မှုထမ်းဥပဒေကိုတတိထားကြဖို့ပြောတဲ့ဗီဒီယိုဖိုင်တစ်ခုကြောင့်ကျွန်တော်ရဲ့2,300ကျော်ရှိတဲ့ follower 2,300ကျော်ရှိတဲ့အကောင့်ကြီးကိုပိတ်ချပစ်တယ်အဲ့တော့ကိုယ်လာဆဲငုတ်တုတ်ထိုင်ကြည့်ရဖို့လားဒါဟာဒီထိုင်းရောက် TikTok ဝင်တန်းတွေဟာစစ်ကောင်စီရှိရပတ်စံယူပြီးတော့နော်တော်လှန်ရေးဓမ္မတွေဘလို့လုံနေလဲဆိုတာဒါတက်တွေပဲကြည်ဝါအခုကျွန်တော်ပြဒီမှာကြည်ကွာ TikTok timeline အကောင့်တွေမင်းအောင်နိုင်နဲ့ပေါင်းထားတာမပေါင်းထားကြည်နိုင်ငံရေးလှုပ်တဲ့ထောက်ဖို့အကောင့်တွေအကောင့်ကိုဖျက်ချတယ်တဲ့ဖျက်ချတဲ့အကြောင်းရင်းကိုဓမ္မပြမယ် community ညှိလို့တဲ့သူတို့ညှိတဲ့ community ကဓမ္မကြည်ဟာဒီကွန်မန်းလေးမှန့်လို့ခေါင်းတော်မပြူရဲတဲ့ခွေးတက်လာလို့မှန့်တဲ့ကွန်မန်းဟောကြည်နောက်တစ်ခုကဓမ္မချောင်းထဲကနေဟောင်နေတဲ့ဘွားကိုဂိုယူစရာလို့ထင်နေတာလားဟာဟာတနာတယ်ကွာလို့မှန်ထားတယ်ကိုမန့်ဒါသူတို့နာမန့်လို့ကိုကျွန်တော်ကပြန်ထားတာနော်ကျွန်တော်အဲ့လိုပြန်ထားလို့နောက်တစ်ခုကဓမ္မအဲ့ထဲမှာမင်းမေမင်းသမားတွေဖြာခံခပါသွားလားလို့ဓမ္မဖာနှုတ်မနော်ဖြာနဲ့ရေးထားတယ်နော်အဲ့ဒီကိုမန့်ဒါသူတို့နာမန့်တဲ့ဟာကိုကျွန်တော်ကပြန်တာပြန်တာသုံးခုဓမ္မမင်းs ပြာမှာစောက်မဟုတ်เนาะမင်း s ပြာကဘယ်နှပြာပါလဲဝင်ပြောရဲတဲ့နှုတ်တိချီးကျွေးဖို့ကောင်းဒါချီးပါလဲဆိုထားလိုက်ပါဦးကဲเนาะအဲ့ဒါသူတို့လာဖဲတဲ့ဟာကိုကျွန်တော်ကပြန်ရေးရအောင်အဲအဲ့ဒီဟာနောက်ဓမ္မဒီဟာကျတော့ဓမ္မစစ်မှုထမ်းဥပဒေဆိုပြီးတော့ဓမ္မကျွန်တော်ပြမယ်ဓမ္မစစ်မှုထမ်းမယ်ဆိုစစ်မှုထမ်းမယ်ဆိုသူတွေမိနေမှာဂျိုးဆိုးလို့ဆိုတဲ့ဗီဒီယိုဖိုင်ဟွန်းဘာကွန်မြူနတီမှမကြည့်ဘူးနော်အဲ့ဒါတွေကြောင့်ကျွန်တော် follower 2,300ကျော်ရှိတဲ့အကောင့်ကိုဖျက်ချတယ်ဆိုတော့ခင်ဗျားတို့စဉ်းစားကြည့်နော်စဉ်းစားကြည့် timeline အကောင့်တွေဘလောက်လူပါဝါတယ်ဆိုတာအဲ့ဒါလို့ရိုင်းတိုင်းနဲ့ comment မို့လို့ဖျက်ကြီးဆိုရင်တနေ့တနေ့ငါးအောက်ထဲလာဆဲနေတဲ့စစ်တပ်ထောက်ခံတဲ့ကိုမေကိုလိုးတွေကငါးအောက်မှာတပုံကြီးမင်းတို့လီးပြီးတော့မဖြစ်တာလားသူငါလိုးမှတစ်တော့တမ်းလိုင်းကဲဆဲပြီနော်အဲ့တော့အရှင်းမှာကျွန်တော်တို့အောက်တွေဟိုရက်ကပဲကျွန်တော်မှာ6,800ရှိတဲ့ follower 6,800ရှိတဲ့အောက်တစ်ခုကိုဖြုတ်ချခံထိပွဲထားအဲ့ဒါတွေကတော့သူတို့ပြောတဲ့ policy နဲ့ညှိတဲ့ video file တွေကြောင့်ဆိုတော့ထားအခုဒီအောက်ကကျွန်တော် video file ဘာမှမတင်ဘူးကျွန်တော်စကားပြောရုံပဲပြောတဲ့အောက်အဲ့ဒီအောက်ကိုကျက်ချစရာအကြောင်းပြချက်မရှိတော့ကျွန်တော်လာဆဲတဲ့ comment ကိုကျွန်တော်ကပြန်ပြီး reply ပြန်တာเนาะအခုတိ reply ပြန်တဲ့တဲမှာလဲအဲ့ဒါလို့ reply ပြန်လို့အကောက်ပိတ်ကြီးဆိုရင်တနေ့တနေ့ TikTok မှာလာပြီးတော့ဆဲနေကြတဲ့အကောက်ပေါင်းကတပုံကြီးမင်းတို့တွေထိုင်ပိတ်ပါလားဟမ်ရတယ်အခုအဲ့ဒီဆက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ TikTok CEO ကိုကျွန်တော်တိုင်မယ်เนาะဒါဟာရှင်းရှင်းပြောရရင်တော့စစ်ကောင်စီနဲ့ပေါင်းပြီးတော့အောက်ခြေဝင်တန်းတွေလုံနေတဲ့လုံရက်ကျွန်တော်တို့ရအောင်ဖော်ထုတ်မယ်ဒီကိစ္စကိုလည်းကျွန်တော်တော်လိုင်းအတိုင်းဝမ်းတဲ့လူတွေရအောင်ဖော်ထုတ်ပေးပါကျွန်တော်တို့ TikTok CEO ကိုကျွန်တော်တိုင်မယ်ဒီကိစ္စကိုဘာဖြစ်လို့လဲ policy ရ policy ဟုတ်တယ်ဒါပေမဲ့ policy အတိုင်းတွိုင်းအားလုံးကိုတပြေးတည်းတည်းတွားနော်နိုင်ငံရေးလုံနေတဲ့လူတွေကိုတို့ရွေးပြီးတော့ပြစ်မှတ်ထားတာဒီဒါတော်လိုင်းရေးကိုချက်စည်းတာတည်ကြတာပေါ့တို့လုံရက်မျိုးကျွန်တော်တည်ကြည်ခံလို့မရဘူးဒီ TikTok မှာရှိတဲ့မြန်မာဝင်တန်းတွေရဲ့တို့ရုပ်မှမှုကိုကျွန်တော်တို့တက်ဆိုင်ရာ TikTok ချိတ်ဆက်ပြီးတော့ခိုင်မယ်ကျွန်တော်တို့အော်ဒီဗီဒီယိုဖိုင်လေးကိုလည်းနည်းနည်းမျှဝေပေးပါအခုဒီအကောက်ကကျွန်တော်မှာ TikTok အကောက်ဘယ်အကောက်မှမရှိတော့ဘူးဒီအကောက်ပဲရှိတယ်နော် TikTok မတုံးရလို့လည်းကျွန်တော်ဘာမှမဖြစ်ဘူးနော်ဒါပေမဲ့လူမဆန်တဲ့လောက်ရက်ကိုလောက်တာတော့လက်ခံပေးလို့မရဘူးနော်ကျွန်တော်ဒီပို့လေးကိုဝိုင်းแชร์ပေးပါအခြား
เนาะคุณเองก็ပြောดิโนမျိုးကျွန်တော်လိုမျိုးခံစားနေရတဲ့ TikTok user တွေရှိလို့ရှိရင်လည်းကျွန်တော်တို့လည်းလာရောက်ပူးပေါင်းနိုင်တယ်ကျွန်တော်တို့ TikTok သက်ဆိုင်ရာ TikTok CEO တွေနဲ့ချိန်ဆက်ပြီးကျွန်တော်တို့တိုင်ပါမယ်ပေါ်ထုတ်ပါမယ်ဒီကိစ္စအမှတိုက်ပွဲဖြစ်နေကြတာ3ရက်လောက်ကြာနေပြီဖြစ်ပြီးတော့ဒီနေ့မနေ့မှာတော့စစ်သားတွေဟာကျိုးပြက်နေတဲ့ပန်းတော်ပြင်တံတားကိုကျော်ပြီးကငင်းတန်းဖက်ကိုထွက်ပြေးလာကြတာတွေ့ရတယ်လို့ဒေသခံမွတ်စလင်တယောက်ကပြောပါတယ်စစ်ကောင်စီတပ်ဖွဲ့တွေဟာအထိနာပြီးဒီကနေ့ကျော်လာ20ရက်နေ့မနေ့မှာမောင်တော်မျိုးဖက်ကိုတက်ဆုတ်လာကြတာကိုတွေ့မြင်လိုက်ရတယ်လို့သူကဆိုပါတယ်မောင်တော်မျိုးအနာကိုအီတပ်ဖွဲ့ဝင်တွေဝင်ရောက်လာနေကြပြီးမျိုးထဲမဝင်လာနိုင်အောင်စစ်ကောင်စီကလေကြောင်းကနေပုံကြီးချနေပြီးမွတ်စလင်ကြီးရော်တွေကိုအကာအကွယ်ယူခုခံနေကြတယ်လို့ဒေသခံတွေကပြောပါတယ်။နေမြစ်မှာရောက်နေတဲ့စစ်သင်္ဘောကလေအေအေတက်တွေမြို့သေးကိုမဝင်နိုင်အောင်အမြောက်နဲ့လမ်းပစ်နေတယ်လို့လည်းသိရပါတယ်။ဂျွန်လာ20ရက်နေ့မနက်အထိနေရောညပါလေနဲ့ပုံကြီးတိုက်ခိုက်တာတွေစစ်ကောင်စီကပြုလုပ်နေပြီးနေမြစ်ကိုရောက်ရှိလာတဲ့စစ်သင်္ဘောကြီးကလေအမြောက်ကြီးတွေနဲ့တိုက်ပွဲဖြစ်ပွားတဲ့အနားပတ်ဝန်းကျင်ကိုစစ်ကူပေးနေတယ်လို့ဒေသခံတွေကပြောဆိုကြပါတယ်ရခိုင်ကမောင်တော်နဲ့မြေပုံမြို့တွေမှာစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်ခဲ့လို့အရဲသားတွေဆုံးတန်ရာရတာတွေရှိခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်မြေပုံမြို့တွေကတုတ်ချောင်းကြီးရော်ကိုတိုက်ပွဲဖြစ်ပွားတာမရှိဘဲမနေ့ကဂျွန်လ19ရက်နေ့မနက်ပိုင်းမှာစစ်ကောင်စီကလေနဲ့ဘုံလာကြီးခဲ့လို့အသက်17နှစ်အရွယ်ခလီငေတယောက်နဲ့အသက်28နှစ်အရွယ်အမျိုးသားတယောက်တို့တူဆောင်ခဲ့ပြီး၅ရောက်တန်ရာရရှိသွားခဲ့တယ်လို့သိရပါတယ်။တန်ရာရတဲ့သူတွေအထဲမှာတော့အမျိုးသမီး၄ယောက်နဲ့အမျိုးသားတယောက်တို့ပါဝင်တယ်လို့သိရပါတယ်။မနက်7နာရီလောက်မှာစစ်ကောင်စီကဂျက်ဖိုက်တာနဲ့နှစ်ကြိမ်လာရောက်ပစ်ခတ်ခဲ့တာဖြစ်ပြီးရောအဝင်တံတားမှာဘုံကြားရောက်ပောက်ကွေးခဲ့လို့တေဆုံးထိခိုက်တန်ရာရရှိခဲ့တာဖြစ်တယ်လို့မြေပုံဒေသခံအမျိုးသားတယောက်ကနိုင်စရာကိုပြောပါတယ်။အဲ့ဒီလိုပဲမောင်တော်မျိုးအနားမှာလေစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အနည်းဆုံးအရသား၂ယောက်တေဆုံးပြီး၁၀ယောက်ကျော်ဒဏ်ရာရရှိသွားခဲ့ပါတယ်။ဂျွန်လ၁၈ရက်နေ့မနေ့ပိုင်းကလေစစ်ကောင်စီကဂျက်တိုက်လေနဲ့ဘုံလာကြေးရှာတာကြောင့်မောင်တော်မျိုးအနားတီဟိုကျွန်းရော်အုပ်စုဟာဘီအနောက်မွတ်စလင်ကြီးရော်ကအမျိုးသား၂ယောက်ပွေရှင်ပြီးတေဆုံးခဲ့ရတယ်လို့အမျိုးသမီး၁ယောက်နဲ့အသက်၁၀နှစ်အရွယ်မွတ်စလင်ကလေးငယ်၂ယောက်လေထိခိုက်ဒဏ်ရာရခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။ဂျွန်လာ၁၈ရက်နေ့မွန်လွေပိုင်းကလေနာခခ၅ကလက်နက်ကြီးပစ်ခတ်ခဲ့တာကြောင့်ကြီးကန်းပြင်အနာကအောင်စီရရခိုင်ကြီးော်ကလူ၆ယောက်ဒဏ်ရာရရှိခဲ့ပြီးဒဏ်ရာရသူတွေအထက်မှာမောင်နှမ၂ယောက်၊လင်မယား၂ယောက်နဲ့အဲ့ဒီကြီးော်ကိုတိုက်ပွဲဆောင်လာတဲ့လေးမိုင်သားရကုန်းကြီးော်ကအမျိုးသမီး၂ယောက်တို့ပါဝင်တယ်လို့ဆိုပါတယ်မောင်တော်မျိုးနဲ့နမိုင်ကျော်အကော်မှာတည်ရှိတဲ့နာခခ၅ကိုအာရခတက်တော်ကထိုးစစ်ဆင်တိုက်ခိုက်နေသလိုနာခခငါတောက်ဖက်မှာရှိတဲ့ညောင်ချောင်းမွတ်စလင်ကြီးရော်မှာတက်ဆွေးထားတဲ့စစ်ကောင်စီကာကင်းစခန်းကိုလေအာရခတက်တော်ကဂျွန်လာ၁၈ရက်နေ့မနေ့ပိုင်းကနေစပြီးထိုးစစ်ဆင်တိုက်ခိုက်နေတဲ့အတွက်တိုက်ပွဲပြင်းထန်နေတယ်လို့ဒေသခံတွေကနေကြေညာပါတယ်မနေ့စစ်နိုင်ကျော်ကနေစပြီးညောင်ချောင်းကြီးရော်မှာစစ်တပ်နဲ့အေအေတိုက်ပွဲဖြစ်ပွားနေကြပြီးအေအေဘက်ကချော့တိုက်တုံးနဲ့နာခခငါကိုပစ်ခတ်နေကနာခခငါကလေလက်နဲ့ကြီးနဲ့ပြစ်ခတ်နေတယ်လို့မောင်တော်ကနေတဲ့ရက်ွက်ကဒေသခံမွတ်စလင်တယောက်ကပြောပါရီဂျွန်လာ၁၈ရက်နေ့မနေ့ပိုင်းကနေစတင်ဖြစ်တဲ့တိုက်ပွဲဟာကျွန်တော်တန်ခမဟာနိုင်ကအဖွဲ့ဝင်ဝင်းနေမိတိုင်အောင်ဆရာတော်ကိုစစ်ပိုစစ်သားတွေကဝိုင်းဝန်းပြစ်ခတ်တပ်ဖြတ်ခတ်တဲ့အပြစ်ကိုဝန်ခံတောင်းပန်နေတယ်ဒေါက်တာကောဝိဒာတိရီတီတကူစတားကလူမှုကွန်ရက်ကနေတဆင့်ယမန်နဲ့ညပိုင်းကမိန်ကြားတောင်းဆိုလိုက်ပါတယ်ဇွန်လာ၁၉ရက်နေ့ငဇုံမြို့နယ်အတွင်းမှာဘကိုးမြို့ဝင်းနေမိတိုင်အောင်ကြောင်းတိုက်ဆရာတော်ပြန်မတော်မူတဲ့အထိဖောကားဘော်ကနေစစ်ဘိုလ်စစ်သားတွေကဝိုင်းဝန်းပစ်ခတ်ခဲ့ကြအောင်ကိုကားပေါ်မှာအတူလိုက်ပါလာတဲ့မြင့်မြေတက်တဲ့လက်ဖြင့်စစ်တပ်ရဲ့ပစ်ခတ်မှုကြောင့်ဒဏ်ရာရရှိခဲ့သူလည်းဖြစ်သူကံ30ပြည်ရတီစတင်တိုက်ဆရာတော်ကယမန်နေ့ကတရားဝင်ရှင်းလင်းမင်ကြားခဲ့ပြီးတဲ့နောက်မှာအခုလိုဒေါက်တာကောဝိဒာတိရီတီတကူစတားတောင်းဆိုလိုက်တာလည်းဖြစ်ပါတယ်။ကံကောင်းစင်ဆရာတော်ကြီးကအဖြစ်ပြက်မှန်သမျှကိုတန်ဃာတို့ကိုရှင်းလင်းပြောဆိုပြီးဖြစ်တဲ့အတွက်အပြစ်ကိုဝန်ခံရတဲ့တောင်းပန်ရန်လိုအပ်ကအပြစ်ကိုဝန်ခံခြင်းဟာသူတို့ကောင်းလို့ဖြစ်တယ်လို့လည်းဒေါက်တာကောဝိဒာတိရီကမင်ကြားပါတယ်။
ဒီအဖြစ်ပြအမှန်ကိုတာဝန်ယူလို့စေသူတော်ကောင်းစိတ်လေးမွေပြီးဝန်ခံပြီးတန်ခါကိုတောင်းပန်တင်တယ်လို့လဲဒေါက်တာကောရီတာတေရီကမိန့်ကြပါတယ်စစ်ကောင်စီတပ်ကနိုင်ငံတော်တန်ခါမဟာနိုင်ကဝင်းနေမိတိုင်အောင်ဆရာတော်ကို PDF တွေကပြစ်ခတ်တစ်ဖြတ်ကြောင်းရင်းပေါင်းဖြစ်တည်ဖို့အတင်းကျပ်ဖိအားပေးကလိန်လေထွက်ဆိုခဲ့ပြီးမယ်လဲမျက်မြင်သက်တည်းလဲဖြစ်စစ်တပ်ရဲ့ပြစ်ခတ်မှုကြောင့်ဒဏ်ရာရှိသူလဲဖြစ်သူကံ၃၀ဆရာတော်ကြီးက ဝင်း နေမိတယ်ဆရာတော်ကိုစစ်ပုံနဲ့စစ်သားတွေကပြစ်တက်ခဲ့ကြောင်းထွက်ဆိုခဲ့တဲ့အတွက်ကြောင့်စစ်ကောင်စီကအဆက်ကွဲသွားခဲ့ရတာလည်းဖြစ်ပါတယ်ဒါပေမဲ့အခုအချိန်ထိစစ်တပ်ဘက်ကဝန်ခံခြင်းမရှိသေးပဲအမှန်တမ်းထွက်ဆိုတဲ့ကံ၃၀ဆရာတော်ကြီးကိုတစုံတရာလုံးကြံအရေးယူဖမ်းဆီးမှာကိုတန်ခါတူးနဲ့နှမ်းရှင်လို့ပြည်သူတွေကစွန့်ရင်ကြရလို့လည်းသိရှိရပါတယ်ရှင်ကဲကျွန်တော်နောက်ထပ
လုံးစီကျွမ်းကျင်သူစီရန်တက်အရာရှိတွေကဘယ်လိုသုံးသပ်ထားကြပါသလဲစီရန်ဘိုးကြီးကိုလင်းထအောင်ကတော့လက်ရှိကာလဟာစစ်ကောင်စီနေနဲ့စစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးစစ်သားတက်စုဆောင်တာစစ်မှုထမ်းဟောင်းတွေကိုတာဝန်ပြန်ပေးတာတွေလုပ်နေတဲ့ကာလဖြစ်တာကြောင့်စစ်တပ်အမကန်နေမြေတစ်ခုကိုကိုယ်တိုင်တွားရောက်ပြီးတက်တွင်စီယုံရေးအတွက်လူလုံးပြစီယုံတာဖြစ်တယ်လို့ဆိုပါတယ်စစ်မှုထမ်းဥပဒေအဲ့တော့ဒီစစ်မှုထမ်းဟောင်းတွေကိုပြန်ပြီးတော့ခေါ်သုံးတယ်ဆိုတဲ့အချက်တွေနဲ့စစ်တပ်ကိုပြန်တည်ဆောက်နေတယ်ဆိုတဲ့အချိန်မှာပေါ့နော်ဟိုသူ့အနေနဲ့ဒါတက်တွင်ရောပေါ့နော်တက်ပြင်ရောဟိုပါအဲဟိုပုံရိပ်အနေနဲ့ဟိုစီယုံနဲ့သဘောတရားတစ်ခုလို့ပဲကျွန်တော်ကမြင်ပါတယ်ဗျာမိလာတက်နေဟာမြေပြင်ရောဝေဟင်တက်တွေပါရှိတဲ့နေရာပါအထူးသဖြင့်တက်မှာကိုကိုရှိသလိုလေးတက်လည်းရှိတဲ့အပြင်လက်ယုံတက်တွေလည်းအများပြားရှိနေပါတယ်အထက်ဘက်ကဆင်းလာရင်နေပြည်တော်ကိုရောက်ဖို့အတွက်မိတ်ခီလာတက်နေဟာအရေးကြီးတဲ့နေရာလေးဖြစ်ပါတယ်။ဒါကြောင့်နေပြည်တော်ကိုကာကွယ်ဖို့အရေးကြီးတဲ့နေရာဖြစ်တဲ့မိတ်ခီလာကိုစစ်ကောင်းဆောင်ကိုယ်တိုင်လာရောက်ပြီးပြင်ဆင်စည်းရုံးတာဖြစ်တယ်လို့လည်းဆိုကြပါတယ်။မိတ်ခီလာနဲ့ကြောက်ကောင်တွေကဒီတော်လိုင်းအင်အားစုတွေမဆိုးဘူးတောင်းနိုင်တဲ့နေရာဖြစ်တယ်။အဲနောက်တစ်ခုကကျွန်တော်တို့ဒီစကိုင်းအညာအချင်းယောဂကနေလာမယ်ဆိုရင်နေပြည်တော်စီဒီလိုတောက်ဖို့အတွက်ဒါမိတ်ခီလာတွင်ပြန်ဟာဒါအခရာကြရတယ်ပေါ့နော်ကျွန်တော်တို့အပေါ်ကပဲဆင်းလာဆင်းလာအောက်ကပဲဆင်းလာဆင်းလာအဲ့တော့ဒီနေပြည်တော်တွင်ပြန်အခုလိုပဲဒါဆင်းရဲဆုံးဖြစ်အောင်အဲကျွန်တော်တို့ကာကွယ်ရေးတပ်ဖွဲ့တွေအရင်းအောင်ရနေပုံအောင်တက်တယ်ရောက်လာရင်အခုမှနိုင်အောင်အဲပြီးတော့ကျတော့အဲလုံးဝကာကွယ်ရေးတပ်ဖွဲ့တွေချီချလို့မရနိုင်အောင်အဲဒါတွေလာပြီးတော့အဲစီယုံနဲ့ပြောဆိုရတယ်လို့လည်းဒါသိရပါတယ်မျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနဘက်ကလည်းအညာဒေသမှာမဟာဗျူဟာထိုးစစ်တွေစတင်တော့မယ်လို့ပြောဆိုထားတာလည်းရှိနေတာကြောင့်ဒီအတွက်အရေးကြီးတဲ့မိဂလာနယ်ကိုခန်းစစ်တရားပေါက်ပြင်လင်းမယ်လို့လည်းဆိုပါတယ်။လက်ယုံတဲ့အများပြားလည်းမိဂလာတပ်နယ်မှာအများကြီးရှိပြီးဒီတပ်တွေကိုရှေ့တန်းစစ်မြေနာတွေမှာထုံနှုတ်သုံးဆွဲနေရတာကြောင့်လာအားပေးတဲ့သဘောလည်းရှိတယ်လို့သုံးသပ်ကြပါတယ်။ကဲဒါတော့မအားလိုက်တဲ့တင်ဖြစ်ပါနော်။ဘာကြောင့်မိထီလာသွားရဲဆိုတဲ့အကြောင်းရှင်းပြတာဖြစ်ပါနော်။ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်။စောင့်ဆောင်ကြည့်ပေးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ။